မလေးရှားမှာဖန်ခံရတော့ကအတွေ့အကြုံတွေကိုရင်ဖွင့်လာတဲ့အေမီဆန်အားလုံးဝဲမိကလာပါဗမစ်နောင်ကနေကြိုးစိုးလိုက်ပါတယ်အရာရာကိုကြိုတိနေခဲ့တဲ့အေမီဆန်ဟာမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီးပဲဖြစ်ပါတယ်အဖန်ခံရမှာကိုကြိုတိနေပေမဲ့လည်းသူ့ကိုမျှော်နေတဲ့သူတွေရှိတာကြောင့်တမင်တကာကိုဖန်ခံပြီးတော့တွားရောက်ဖျော်ဖြေခဲ့တာပဲဖြစ်ပါတယ်အချုပ်ကြတဲ့ဆက်ရက်အတွင်းမှာတယ်မလေးရှားကရဲတွေတောင်သူမရဲ့ဖန်ဖြစ်သွားတယ်လို့ဆိုထားပါသေးတယ်သူမကိုငှားရမ်းတဲ့ organizer ကအရန်အောင်မြင်နေတာကြောင့်တခြားမနာလိုတဲ့ organizer ကတိုင်လိုက်တာဖြစ်ကြောင်းထုတ်ပြောလာပါတယ်။ဟိုဘက်ကလူတွေကလည်းမိုးလေးမော့ချုပ်အလုပ်ကိုအရန်စူးစမ်းကြတာကြောင့်တကယ်အမှုပညာရှင်တွေလာရင်အရန်ကိုကြိုဆိုတယ်။အရန်လည်းချစ်ဖို့ကောင်းတယ်လို့အမှုပညာရှင်အေမီဆန်ကဆိုထားပါတယ်။သူတို့ရဲ့လောအားခလေးတွေကိုပေါင်းစုပြီးစုချလာတဲ့ငွေကြေးကိုလည်းဟင်တူဖျားကြောင်းတွေမှာလှူပေးခဲ့တယ်လို့ပြောပါတယ်။မြန်မာလူမျိုးချင်းချင်းမနာလိုလိုတိုင်လိုက်တဲ့အတွက်အခုလိုဖမ်းခံရတာဖြစ်ကြောင်းမလေးရှားကရဲတွေကအေမီဆန်ကိုရှင်းပြခဲ့ပါတယ်။ပြုတ်သူအစ်လောက်သူအဟောင်းဖြစ်တာကြောင့်ကိုယ်သမိုင်းကိုရေးကြပါ။မြမကတော့မြစ်တာပဲပို့တော်မယ်လို့တိခန့်ချင်းသဘောတရားတွေကိုထုတ်ပြခဲ့ပါတယ်။သူမအချုပ်ကြတဲ့ဆက်ရက်အတွင်းမှာလည်းအရန်ကိုဂရုစိုက်ခံခဲ့ရပါတယ်။အစိုးရဆိုတာကိုလည်းမယုံတဲ့သူတွေအတွက်သူမရဲ့မီလီယံချီတဲ့ TikTok ကိုလည်းဖွင့်ပြခဲ့ရပါသေးတယ်။မြန်မာနိုင်ငံရဲ့ဆဲလီတူဖြစ်တာကြောင့်မလေးရှားရဲတွေကမဖမ်းရဘူးဆိုပြီးကြောက်ရွံ့နေခဲ့ကြပါတယ်။ပုံမှန်ဆိုရင်အချုပ်ကြတဲ့သူတွေကသွားလိုက်တန်းသွားလိုက်ဆေးတောင်မရပါနဲ့။နဂါးမျိုးနယ်ဖြစ်တဲ့အေမီဆန်ကတော့မနက်တိုင်းသွားလိုက်တန်းသွားလိုက်ဆေးဖြင့်ထမင်းထုပ်ကိုတောင်နှစ်ထုပ်ရပါတယ်။အစိုးရတယောက်ဖြစ်နေတာကြောင့်ဘာသာခြားတွေရဲ့ဂရုစိုက်ခြင်းကိုလည်းအရန်ခံခဲ့ရပါတယ်။အေမီဆန်အတွက်ဒဏ်ငွေကိုလည်းပွဲစီစဉ်တဲ့သူတွေကစောင့်ပေးခဲ့ပါတယ်။သူ့လိုအဖြစ်မျိုးအခြားမှုပညာရှင်တွေလည်းမကြုံရအောင်ဗီဇာကိုလည်းတေချာလုပ်သွားဖို့အကြံပေးထားပါတယ်။သူမကတော့ဗီဇာကိုတေချာမလုပ်သွားတာကြောင့်အခုလိုအဖြစ်နဲ့ကြုံသွားရတာပါ။နဂါးပူရာတွေကိုမလေးရှားနိုင်ငံသားတွေကမသိတာကြောင့်သူ့ရဲ့ TikTok က follow ပါတယ်။ရွှေရဖန်ရှင်းနှစ်မြောက်ခွေတွေထဲမှာပါတဲ့သူ့ရဲ့သချင်းတွေကိုတတ်တည်ဖြစ်ပြသခဲ့ရပါတယ်။အဲ့ဒီအခါမှာသာမလေးရှားအာဏာပိုင်တွေကနဂါးမလေးအေမီဆန်ကိုလုံးဝအထိကိမ့်မခံပဲတေချာဂရုစိုက်စောင့်ရှောက်ပေးခဲ့ပါတယ်။အေမီဆန်ကမလေးရှားကိုသွားဖို့စိတ်တွေအရန်လေးနေပေမဲ့လည်းပရိသတ်တွေကနဂါးမလေးအေမီဆန်ကိုအရန်မြောင်နေခဲ့တဲ့အတွက်ရောက်အောင်သွားခဲ့တာ။ရွှေတိုင်ကရွှေတိုင်ကဒီလိုလေးဖြစ်သွားခဲ့တဲ့အတွက်လည်းပရိသတ်တွေကိုတောင်းပန်ခဲ့ပြီးတော့မကြခင်မှာတိုက်ကနာပေးတော့မယ်လို့တော့သိရပါတယ်။အခုတော့အရင်လိုတစိုးထိုးရင်မလုပ်တော့ပဲပုပ်ကိုရဲ့ guideline တိုင်းသွားမှာပါ။ဖူးပွင့်ခိုင်ရဲ့မွေးနေ့ကိတ်ခွဲမှာကိုအာနာပီစောင့်နေပေးခဲ့တဲ့အတွက်အခုလိုအချုပ်ထဲဝင်လိုက်ရတာဖြစ်ပြီးကိတ်ခွဲတာကိုတောင်မဆောင်ခဲ့ရင်ဟိုတယ်ကိုပြန်ရောက်ကအေးစေးလွမြောက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်အခုနောက်ပိုင်းမှာလည်းအေမီဆန်ကကိုရဲ့စိတ်ကိုပဲဦးစားပေးပြီးတော့နေထိုင်သွားတော့မယ်လို့လည်းသိရပါတယ်။အေမီဆန်အခုလိုလွတ်လာတာဟာဟိန်တူဖျားတွေကိုတိုင်တဲခဲ့လို့ဖြစ်ပြီးတော့ဖျားကလည်းတကယ်ရှိတယ်လို့ဆိုပါတယ်။ဒုက္ခတွေတောကတွေဖြစ်ရှင်းပေးတဲ့အချိန်မှာသူတို့ရှိခဲ့တယ်။ဒါပေမဲ့လူတိုင်းတွက်လာလို့မရင်တော့သီလနဲ့ပဲဆုံးဖြတ်ပါတယ်လို့အေမီဆန်ကပြောပါတယ်။အချုပ်ကြောင့်နေစဉ်အတွင်းမှာလည်းအားလုံးကိုပထမ်းနေရွတ်တက်အောင်အရှင်ဒီကောအတော်နီးပါတင်စားပေးခဲ့ပါတယ်။ဒီလိုအရာရာကိုကြိုသိနေပြီးနဂါးတွေသာမကနတ်ဖျားတွေပါဆောက်ရှောက်တာခံရတဲ့အေမီဆန်ဟာဒီနေ့အကယ်ဒမီပေးပွဲကိုရောကြိုသိမလားဆိုတာကိုတူတူစောင့်ကြည့်လိုက်ကြရအောင်နော်။အစောနေ့နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ပြီးစောင့်ကြည့်ပေးကြပါအောင်ရှင်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။